ရောက်ရှိနေတဲ့နေရာကတော့ကျွန်တော်တို့ရဲ့သဘာဝကိုအခြေခံတဲ့မောင်ကျုံခီးသွားလုပ်ငန်းရဲ့ဖြူပိုင်နေရာဖြစ်ပါတယ်ဒီနေရာကနေပြီးတော့ကျွန်တော်တို့ကြီးလိုက်မယ်ဆိုလို့ရှိရင်အင်မတန်မှရှေးလျားကျေပြောပြန်ပြူးလာတဲ့ကမ်းခြေအလှကိုမြင်ရပါတယ်ဒီကမ်းခြေအလှကိုကျွန်တော်တို့ရဲ့ဟိုတယ်စုံကနေပြီးတော့ လမ်းလျှောက်ပြီးတော့သွားလိုက်မယ်ဆိုရင်မိနစ်ပိုင်းများနေပြီဒီကမ်းခြေအလှကိုကျွန်တော်တို့ရောက်ရှိသွားမှာဖြစ်ပါတယ်ဒီကမ်းခြေအလှကနေပြီးတော့ကျွန်တော်တို့တစ်ဆက်တစ်ဆက်ထဲကြည့်မယ်ဆိုလို့ရှိရင်ဒီကမ်းခြေတွေလမ်းလျှောက်ပါဒီဘက်မဝေးလာတဲ့နေရာမှာတန်တာကြောက်တန်းတွေလည်းကျွန်တော်တို့ပေါ်ထွက်နေပါတယ်ဒီသဘာဝတွေကိုအခြေခံတဲ့ကျွန်တော်တို့ရဲ့ခီးသွားလုပ်ငန်းပါ ဒီဟိုတယ်စုံကိုအနားယူအပန်းဖြေပြီးတော့ကမ်းခြေမှာလိလာစရာတွေဒီရဲ့ဒေသပတ်ဝန်းကျင်ရဲ့သဘာဝပတ်ဝန်းကျင်တွေကိုလည်းလိလာစရာတွေနဲ့ပြည့်နေနေတဲ့အကြောင်းကိုလာရောက်ပြီးတော့အပန်းဖြေအနားယူရင်ကိုဗစ်ကာလလွန်မြောက်တဲ့ကာလမှာအပန်းဖြေအနားယူရင်လာခဲ့ကြပါလို့လာလှည့်ကြပါအပန်းတို့ဖြေလဲကြပါလို့ကျွန်တော်ဖိတ်ခေါ်အပ်ပါတယ်